အောက်ခြေအဖွဲ့စည်းတွေနဲ့အထက်အဖွဲ့စည်းတွေကြားတာဝန်လွှဲနေတာတွေမလုပ်ကြဘူးပြည်ထောင်စုလွှတ်တော်နိုင်ကသူရဥွှေမန်းကပြောကြားလိုက်ပါတယ်ဒီသတင်းကိုတော့ဦးမြတ်သူရဦးကပေးပို့ထားတာပါခင်ဗျာအဖွဲ့စည်းနဲ့အထက်အဖွဲ့စည်းတွေတစ်ခုနဲ့တစ်ခုတာဝန်ယူပဲတာဝန်လွှဲနေတာဒီကနေ့ဖော်ဆောင်နေတဲ့ဒီမိုကရေစီအတွင်းကူးပြောင်းရေးကာလမှာမလုပ်တင်တော့ဘူးလို့ပြည်ထောင်စုလွှတ်တော်နိုင်ကဦးရွှေမန်းကဒီကနေ့ပြန်လည်ကျင်းပတဲ့17ကြိမ်မြောက်လွှတ်တော်အစည်းအဝေးပထမနေ့မှာလွှတ်တော်ကိုယ်စားလှယ်တွေကိုပြောကြားလိုက်တာပါတာဝန်ရှိပြီးတာဝန်ခံတာဝန်ဆောင်ရွက်နိုင်ပါလိမ့်နဲ့အောက်ကတင်ပြလာရင်အထက်ကိုလွှဲလိုက်အထက်ကလည်းအောက်ကိုဆွဲချလိုက်တဲ့စနစ်ဒီကိန်းကြောင်းနေကြစကားရဆိုရင်ပေါ်ရတော့လူမျိုးများကိုဒီမိုကရေစီစနစ်နဲ့နိုင်ငံတော်ဒီဆောက်ဆောင်ရည်တွေအခုလိုအချိန်ကာလမှာရှောင်ကြားကြမှာဖြစ်ပါတယ်အခုအစည်းအဝေးကာလမှာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်ရေးအကောင့်တဲ့ဖော်မှုကော်မတီရဲ့လုပ်ငန်းတာဝန်များကိုလည်းရှေ့စဉ်တက်ပြီးလွှတ်တော်အတွင်းမှာဆွေးနွေးသွားဖို့ရှိတယ်လို့ပြောပါတယ်အခုပုံမှန်အစည်းအဝေးကာလမှာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်ရေးအကောင့်တဲ့ဖော်မှုကော်မတီရဲ့လုံငန်းတာအများကိုရှေ့စဉ်တက်ပြီးလွှတ်တော်အတွင်းမှာဆောင်ရွက်ကြဖို့ရှိပါတယ်။လက်ရှိကာလဟာလွန်ခဲ့တဲ့နှစ်ပေါင်း50ကတည်းကဆိုင်ဒီမိုကရေစီအရှိဆုံးအချိန်လို့ပြောနိုင်ပေမယ့်ပြည်သူများမျှော်လင့်သလိုမဖြစ်သေးတာမျှော်လင့်သလောက်ဆောင်ရွက်ခွင့်မရနိုင်သေးတဲ့အခြေအနေတွေဆိုတာအမှန်ပဲဖြစ်တယ်လို့လည်းပြောဆိုသွားပါသေးတယ်။ပြည်သူလွှတ်တော်17ကြိမ်မြောက်ပုံမှန်အစည်းအဝေးကိုစက်တင်ဘာလ17ရက်နေ့မှာပြန်လည်စတင်နေပြီဖြစ်ပါတယ်။ဒီတစ်ခါကျင်းပတဲ့လွှတ်တော်မှာသမ္မတကမှတ်ချက်ပေးပြီးပြန်ပို့လာတဲ့အမျိုးသားပညာရေးဥပဒေမူကြမ်းနဲ့ပြည်သူလွှတ်တော်မှာဘယ်လိုရွေးကောက်ပွဲစနစ်အကျဉ်းသုံးမလဲဆိုတဲ့ကိစ္စတွေကိုလည်းဆွေးနွေးသွားကြဖို့ရှိပါတယ်။ရုပ်သံမီဒီယာဥပဒေကြမ်းအပါအဝင်ဥပဒေကြမ်း12ခုကိုလည်းဒီတစ်ခါလွှတ်တော်မှာတင်သွင်းဖို့ရှိနေပါတယ်။ကျွန်တော်မြတ်သူရပါ